ကူလာလူလားကျွန်တော်ခုနေ့တော့ MC ကလည်းတင်ထားတယ်အမဗီဒီယိုတွေ့တော့အဲဟိုချက်ချင်းပဲအမအခက်ခဲဖြစ်နေဆိုတော့လည်းအဲလိုအပ်မယ်ထင်တာလေးတွေရယ်ပြီးတော့အမတုံးဖို့ကျွန်တော်ဒါကဒီကြားထဲမှာတုံးဖို့ရယ်ကျွန်တော်ဒီလိုမျိုး8သိန်းဟုတ်ဟုတ်အဲအော်ပြောမှာတော့တူမတင်တော့ဘူးလေရမ်းဝမ်းတာလေအခုဒီနေ့ကတော့ကျွန်တော်အတူလေးတက်လို့မယ်ပေါ့နော်အခုနေ့တော့ကျွန်တော် Facebook သုံးရင်းနဲ့ဒီ MC ကနေပြီးတော့အင်းဟိုဗီဒီယိုလေးတစ်ခုတွေ့ရပေါ့နော်ဒီနည်းနည်းအခက်ခဲဖြစ်နေတဲ့အမားတယောက်ကိုကျွန်တော်ဒီနေ့အတူလေးတက်လို့ပါမယ်ကျွန်တော်တက်နိုင်တဲ့ဒီကျွန်တော်ရှားထားတဲ့အမှုပညာရှင်လေးနဲ့ဒီနေ့အတူလေးတက်လို့မယ်ဆိုတော့ဒီနေ့ဝယ်ထားတဲ့ပစ္စည်းကလိုအပ်မဲ့ခြင်းနဲ့ကလေးတွက်ရောအဲ့ဒီအမားတွက်ရောပေါ့နော်လိုအပ်မဲ့ခြင်းနဲ့ပစ္စည်းတွေရှားပြီးတော့ထားရဲဆိုတော့ကျွန်တော်လည်းဒီလိုဗီဒီယိုလေးကနေပြီးတော့ကျွန်တော်တို့ဒီလိုလေးတက်လို့ရအောင်အမနေရဲ့နေရာကိုရောက်ပြီပေါ့နော်အခုကျွန်တော်တို့ရောက်နေတာကတော့တာကီတာခန့်ရှိဝါနှစ်လမ်းမှာအမနေရဲ့ဒီအခန်းလေးတွေကိုကျွန်တော်တို့လှူဖို့အတွက်ရောက်နေပါပြီဆိုတော့ကျွန်တော်သွားလိုက်ရအောင်မင်္ဂလာပါမင်္ဂလာပါအော်အဲ့နေရာလားခလေးလေးဟုတ်အခုလာလူလားကျွန်တော်ခုနေ့တော့ MC ကလည်းတင်ထားတယ်အမဗီဒီယိုတွေ့တော့အဲဟိုချက်ချင်းပဲအမအခက်ခဲဖြစ်နေဆိုတော့လေဒီကြားထဲမှာလည်းအတူလေးလုံးမယ်လို့စဉ်းစားထားတော့အမလည်းအဆင်ပြေအောင်ဆိုပြီးတော့ကျွန်တော်ကလိုအပ်မယ်ထင်တာလေးတွေရယ်ပြီးတော့အမတုံးဖို့ကျွန်တော်ဒါကဒီကြားထဲမှာတုံးဖို့ရယ်ကျွန်တော်ဒီလိုမျိုး8သိန်းဟုတ်ဟုတ်အဲဟုတ်ပြောမှာတော့တူမတင်တော့ဘူးလေရမ်းဝမ်းတာလေကိုကြိုက်တဲ့မင်းသားရယ်တွေးတော့လေအရန်ဝမ်းသာတယ်တအောင်ဝမ်းသာအော်ဒီထဲမှာကလူနဲ့တန်းနိုင်ပါစေလို့ဟုတ်ကျွန်တော်လည်းအမကလည်းကျွန်တော်အမရယ်လည်းဖြစ်တယ်ခလေးတွေကလည်းဟိုကျွန်တော်သူလေးတွေလည်းအရယ်လည်းဖြစ်တယ်ဆိုတော့ပြီးတော့ဟိုအမအငယ်နေမှာဆိုတော့လာအပေးရလာအပေးရဒီဟိုဆက်ပြီးတော့လည်းအမသားလေးတွေတော့ပို့ပြီးတော့အလုပ်တွေကျူစားအောင်အဲ့လိုမျိုးနေနော်ဆိုတော့ဘာဘီပါဘီနော်အလောက်ကကြိုးစားတော့မှလေဖေးသူလည်းဟုတ်မဲ့အေးသူလည်းဟုတ်တယ်လေကျေးဇူးတင်ပါတယ်လို့နောက်တည်းဒီတက်မခလူနဲ့တန်းနိုင်ပါစေလို့လူငယ်ကလည်းမအလိုအပ်တာရှိလို့ရှင်လည်းတုံးပြီးတော့ဟိုဘိုက်တဲ့ကလေးအတွက်လည်းအားရှိရဲအားစေးရဲပဲဖြစ်အဲ့လိုမျိုးစားကျင်တာခုနေ့တော့လည်းအဲ့လိုမျိုးစားကျင်တာရှိရဲဆိုတော့ပြောထားတော့လေဘာလေးစားကျင်လဲကျွန်တော်လည်းမသိတော့အမွေလာခဲ့ဘူးပေါ့နော်ဆိုတော့ဒီအခုကျွန်တော်ပေးတဲ့လူငယ်လေးနဲ့အမကလေးစစချင်းချင်းတက်နေစားတော့ရှိလို့ရှင်လဲစားပါလို့เนาะโอเคတက်တူတင်ပါတယ်လို့ဘာလဲဝမ်းသာတယ်တွေ့ရတာအဲရပါတယ်နော်ဒါတော့ကျွန်တော်အမတို့စားလို့ရအောင်မုတ်တွေပေါ့ကလေးဒီမုတ်တွေကကျွန်တော်တငယ်ချင်းဝယ်လာပေးရအဲတက်တူတင်ပါတယ်ကျွန်တော်ပေးရနော်ဟုတ်ဟုတ်လို့လဲချောလာမင်းသားကြီးတမီးကြိုက်တဲ့မင်းသားကြီးလေတမီးရဟိုဘာလဲဟိုအဖန်ကားလာလို့ရှင်အများတိုင်းကြည့်ကြည့်နေရလေအခု channel game မှာတွေ့နေဟုတ်တယ်အဲ့အဖန်ကအရင်ကြိုက်တယ်တမီးအခုဒီနေ့လဲဟိုမုတ်တစားနေနေလဲဒီနေ့ကလေးတွေရောအမရောစားဖို့အတွက်ဆိုတော့ဒီနေ့စားဖို့အတွက်ခမင်းပါဒီကဟိုဟာလေချင်းလုံးပြောလို့ရှင်လေကွာဒီဟင်းနေစားတော့မစားဘူးဩမစားဘူးအဲ့နေစားမယ်ဆိုတော့စားချင်တာနဲ့အတော်ပဲလေစားချင်တာပဲစားချင်နေပါမယ်ဆိုတော့အဲ့နဲ့လမ်းကြုံတော့တခါလေးဝင်လာခဲ့တာကျန်တာတွေကတော့လိုအပ်မဲ့ထင်တဲ့ဟာတွေတော့ဟိုဟာဟိုအပြင်ထွက်တီကြားထဲမှာအပြင်ထွက်ပြီးတော့ဝယ်လို့အဆင်မပြေတဲ့ဟာတွေပေါ့ဆိုတော့အဲ့ကုံဆေးကြီးတဲ့ဟာတွေဆိုတော့ကိုတော့မစားဘူးလေအရင်တော့အထည်ချုပ်လောက်တာဟောကွာအထည်ချုပ်လာနာထည်ချုပ်ကလည်းကိုအိမ်အောင်ကြာသွားတော့မလုံနိုင်တော့ဘူးလေညလုံးနဲ့မလုံနိုင်တော့ဟိုကြောင်ဝါကြာပန်းလုပ်တယ်ဝစ်ရှော့ထားတယ်အခုကလာရင်လာတဲ့ညာဆိုတော့ဝစ်ရှော့တဲ့အိမ်ကြီးကမခေါ်တော့ဘူးလေဟောသူတို့လည်းအားနာတခုဖြစ်မှာဆိုလို့အဲ့တော့အစင်မပြေဘူးပေါ့နော်ပြောရမယ်ဆိုရင်တော့ဖုန်းကြောင့်မှထမင်းတွတ်တောင်းတယ်တနေ့တွင်းတော့မရဘူးကြားရတယ်အာဖုန်းပြီးကျွန်တော်လည်းပြောလို့လေအာဒီမှာတကယ်ချင်းအာကြောင့်ကျွန်တော်လည်းယူမယ်ဆိုဒီနေ့မှကျွန်တော်ရောက်တာရှုပ်လေးကိုသားလေးစားဖို့တော်တယ်ဟုတ်ပါဘူး
နားလည်ပါတယ်နည်းချင်းကြီးပါဘာလေးလုပ်ပဲဆိုတော့ဒီပစံလေးရရင်စားခြင်းတတ်ခြင်းလေးဝယ်မယ်ပြီးမစားခင်လေးကိုတော့နည်းနည်းပါဟိုဘယ်လိုမှမလဲဟိုအလှလေးလုံအလှဟိုကုသိုလ်ရေးနည်းနည်းလောက်လုပ်လိုက်အောင်မယ်လေဟိုဖျားလေးသွားလိုက်မယ်ဖျားလေးသွားပြီးတော့နည်းပါလေးလေရွှေချမယ်အဲ့လိုမျိုးလေးအဲ့လိုပဲစိတ်ကူးထားတယ်လာမဟုတ်စားမလားမမမဝေဆုံးဖြတ်ချက်ကတော့မပြောင်းမှရေမပြောင်းဆိုတော့ဒီကလေးအတွက်ကိုကြီးတဲ့ဒီစောင့်ရှောက်အောင်ပါလေကိုကနေတာကလမ်းမတန်းမှနေရတာဆိုတော့စေးသမားရေသမားကိုရက်ကွက်ကပို့ဆိုးတယ်ကလေးနှစ်ကောင်ကြတော့ကိုအလုတ်ထွက်လို့လို့ရှင်ကလေးနှစ်ကောင်အမေနဲ့ထားခဲ့လို့ရတယ်တမီးမင်းကလေးကြတော့မထားခဲ့လို့မရအောင်အမေလည်းအချိန်ပြည့်မကြည့်နိုင်ဘူးအဲ့တော့ကောင်းတဲ့နေရာကိုပို့လိုက်တဲ့အတွက်ကိုစိတ်ချမ်းသာတယ်ဒါပဲမက်ခိုင်နေဝင်ကိုပေးဖို့ပဲပဲကိုကစိတ်ကူးထားတာလေသူ့မှာမွေးထားတာလေဆိုတော့လေကိုကစိတ်ချမ်းသာတယ်စားနေတာလဲစားနေတာပါ။ဟုတ်ကျေးဇူးတင်ပါတယ်။ဟုတ်။ဘုန်းတော်တွေ့ရတယ်လည်းဝမ်းသာတယ်။ဝမ်းသာတယ်အရင်ပဲ။အဲ့လည်းစားနော်ဟိုအဲဒီကလေးကိုလည်းကောင်းကောင်းလေးမွေးပါလို့ပြောရှင်တာအာညီလေးတွေသူလေးတွေကိုလည်းဒီတန်းမှာလက်မှတ်ရအောင်ဟိုပို့ပြီးတော့သူတို့တက်ပို့ပြီးတော့မိခင်ကောင်းဖြစ်အောင်ပို့ပြီးတော့အရှိရနေပြီးတော့ဟိုဥဆောင်ပြီးတော့လမ်းပြလုပ်ပေးပါလို့လမ်းပြလုပ်ပေးရမှာမလေးကိုမွေးထားယောက်ျားလေးတွေလေးမလေးဆိုးသွားလို့ရှင်တော့တပြီးတော့ရေဆို့မှာလေးအဲ့တော့ဘလိုပဲဖြစ်လမ်းမရအောင်ကိုသူတို့သွန်သင်တိုက်ဆုံးမှာမှာဒါတော့ကြီးကောင်လည်းနည်းနည်းဆိုးခြင်းနေအဲ့ဒါဟိနေဟန်နဲ့ပြလိုက်ရတာမလုပ်ရတော့အဲ့လိုမျိုးလေးအခုဆိုရင်လည်းဟိုဟာဟိုအနေနဲ့များကျွန်တော်ရဲ့အလူငယ်နဲ့အမအစင်ပြောရတဲ့ကြောင့်ဝမ်းသာပါတယ်လို့အဲ့ထပ်မိကောအဲ့ထပ်ပြီးတော့လည်းတခြားအလူရှင်တွေပဲဖြစ်အမကိုလာပြီးတော့အဲ့လူတန်းချင်တယ်ဆိုရင်တော့အခုအဲ့တာဂီတာခါရှိဝါနှစ်လမ်းမှာရှိရဲ့အာမမရဲ့နေရင်းလေးမှာလာပြီးတော့လူတန်းနိုင်ပါလေလို့အာဆက်လက်ပြီးတော့လည်းအမလည်းဆင်ပြေပါစေကြကြမှာလည်းနေပါလို့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်အဲ့ဆိုတော့ရမယ်နော်အမဟုတ်ကဲ့ဟုတ်နှုတ်ဆက်လိုက်ပါအောင်တတာတာငယ်လေးတတာလို့လေတတာလို့လေတတာလို့လေဦးကဘာမှမလုပ်ဘူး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 ချစ်လို့တတာကိုချစ်လို့ချီရ